အသက်40အရွယ်အိမ်ကူအမျိုးသမီးကိုအဓမ္မပြုကျင့်ခဲ့တယ်လို့ဆိုကာတရုတ်ဆောင်တရားတင်ဆိုးကိုအမှုဖွင့်ထားတယ်လို့တဝနာနေမြေရဲစခန်းကဇူလိုင်လ15ရက်နေ့မှာစုံစမ်းသိရှိရပါတယ်တရုတ်ဆောင်တရားတင်ဆိုးဟာသူ့ရဲ့နေအိမ်ကရောက်ခမဖြစ်သူကိုပြုစုပေးဖို့ခေါ်ထားတဲ့အသက်40အရွယ်အိမ်ကူအမျိုးသမီးကိုအဓမ္မပြုကျင့်ခဲ့တယ်လို့ဆိုကာဇူလိုင်လ14ရက်နေ့ည7နာရီကျော်ကကာယကံရှင်အမျိုးသမီးကိုယ်တိုင်လာရောက်အမှုဖွင့်ထားတာဖြစ်တယ်လို့တဝနာနေမြေရဲစခန်းမှစုံစမ်းသိရှိရပါတယ်ဖြစ်စမှာရန်ကုန်တိုင်းဒေသကြီးအရှေ့ပိုင်းခရိုင်တင်ကန်းကျွန်းမြို့နယ်သူဝနကြီးပွားရေးရပ်ကွက်ပြည်အောင်စုရိတ်မုံအိမ်ယာအာတော့ကလမ်းမှာရှိတဲ့တရုတ်ဆောင်တီဟတင်ဆိုးရဲ့နေအိမ်မှာတရလိုဖြစ်သူအသက်40အရွယ်အမျိုးသမီးဟာဂျွန်လ5ရက်နေ့ကနေစတင်ပြီးအိမ်အကူအဖြစ်တလကိုကျပ်တသိန်း5000နဲ့ဝင်ရောက်လုပ်ကင်နေခဲ့တယ်လို့သိရပါဗျ။အဲ့နောက်ညင်ညီတဲ့အိမ်ခန်းမှာရှိတဲ့တီဟတင်ဆိုးရဲ့ရောက်ခမဖြစ်သူအသက်85နှစ်အရွယ်ဘာအိုကိုအနီးကပ်နေထိုင်လျက်လူအပ်တာတွေကိုပြုစုရတဲ့အလုပ်အားအဓိကထားလုပ်ကင်ရတယ်လို့ရဲမှတ်တမ်းအရာသိရပါဗျ။ကျုံနာ73ရက်နေ့ည8နာရီခန့်မှာတော့တရလူအမျိုးသမီးကအဖွားအိုကိုလိုအပ်တာတွေပြုလုပ်ပေးပြီးအခန်းအတွင်းမှာရှိတဲ့သူမရဲ့အိတ်ခန်းအတွင်းရှိနေချိန်မှာတရားတင်ဆိုးဝင်ရောက်လာပြီး15မိနစ်ခန့်တာမယာအဖြစ်အဓမ္မပြုကျင့်ခဲ့တယ်လို့တိုင်ကြားချက်အရသိရပါဗျ။အိမ်ကူအမျိုးသမီးမှာချင်းချောက်ခံထားရပြီးဖြစ်စဉ်အားမပြောပြဘဲနဲ့ဇူလိုင်လ14ရက်နေ့မနက်8နာရီခန့်ကနေအိမ်ရှိလူများမနိုးခင်မှာကြောင်မြောင်းမှာတဲခိုနေထိုင်ခဲ့တဲ့အတော်နဝန်းခွဲတော်ဆက်သူထံကိုသွားရောက်ပြီးဖြစ်စဉ်ကိုပြောပြပြီးတိုင်ကြားခဲ့တာဖြစ်တယ်လို့သိရပါဗျ။အမှုကိစ္စနဲ့ပတ်သက်ပြီးကြီးပွားရေးရပ်ကွက်အုပ်ချုပ်ရေးမှူးဦးအေးကိုကတရားတင်ဆိုးကိုနေအိမ်တွင်သွားရောက်မြင်ရရာတရားတင်ဆိုးမှာနေအိမ်မှာမရှိဘဲလင်မယားချင်းစကားများရန်ဖြစ်ပြီးထွက်သွားတယ်လို့သိရပြီးမိသားစုကိုတော့တရားတင်ဆိုးနဲ့အမြန်ဆုံးဆက်သွယ်ပြီးရဲစခန်းကိုလာဖို့မှာကြားထားခဲ့တယ်လို့အခုလိုပြောဆိုခဲ့ပါဗျ။လင်မယားစကားများကြီးရန်ဖြစ်သွားတယ်ဆက်လို့ပဲသိရအကြီးဖုန်းဆက်လို့မရဘူးလေပိတ်ထားတယ်ဖုန်းလည်းဟုတ်ပါဘူးကျွန်တော်မှုပွင့်တိုင်တန်းသူရောစစ်သေးသေးပါတော့ကြာကျွန်တော်အဲ့ဒါကျွန်တော်လုပ်ဖို့အဲ့ဟိုရဲကစစ်တယ်ဟုတ်ကဲ့ရဲကကျွန်တော်ရောက်တဲ့လာလို့ဒီရေကိုသွားကျင်လို့ကျွန်တော်အုတ်ထုတ်လို့လိုက်လာပေးတယ်ဟုတ်ကဲ့ပါဒါပေမဲ့မှကိုတရားပြဆိုမရှိဘူးသူ့ရေကိုပြောခဲ့တယ်အမြန်ရဲနဲ့ဆက်သွယ်ပြီးတော့စကောင်းလာပါလို့မှာထားခဲ့တယ်လရှိမှာတိုင်ကြားမှုသာရှိသေးပြီးစစ်ဆေးချက်တွေပြုလုပ်ပြီးမှသာအမှုမှန်ပေါ်ပေါက်မှာဖြစ်ပြီးတိုင်ကြားခံထားရတဲ့သရုပ်ဆောင်တရားတင်ဆိုးကိုခေါ်ယူစစ်ဆေးဖို့ဆောင်ရွက်နေတယ်လို့လည်းသူဝနနေမြေရဲစခန်းကနေတဆင့်သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးသရုပ်ဆောင်တရားတင်ဆိုးကိုသူဝနနေမြေရဲစခန်းကပ386မြင်းဆောင်2018ရာသီတကြီးပုံမှန်386နဲ့အမှုဖွင့်ထားတာဖြစ်တယ်လို့သိရပါဗျ။